မျိုးကတော့ယေရှုမျိုးဖြစ်တယ်ဒီထိုင်တဲ့ဇာတိလာယာဇာတိကတော့မကုတ်နေဖြစ်ပါတယ်ဒါကြောင့်လို့တတိယရဲ့အချိန်တိုင်းမှာမကုတ်တဲ့အတွက်စတောင်းပေးရတဲ့ဖြစ်တာဖြစ်ပါတယ်ဒီကနေ့ကျမတို့နောက်ကပတ်တော်အပြင်ပါနေလို့လေ့လာကြတယ်ဆိုရင်အချက်၃ချက်အပြင်ဆောင်လာတာဖြစ်တယ်အချက်၃ချက်လမ်း၃လမ်းပေါ့နော်ကျမတို့လမ်း၃လမ်းအပြင်အတူတကွခွာရလို့ရအတွက်ဖြစ်တယ်ပထမဦးဆုံးတော့လမ်းကဓမ္မတက်လာတဲ့ဖြစ်တယ်ပထမဦးဆုံးလမ်းကတော့ဓမ္မစကတ်လို့ပြောတယ်ပေါ့နော်ဓမ္မစကတ်လမ်းဓမ္မတက်လမ်းပဲဖြစ်တယ်တမန်တော်ဝတ္ထုအခန်းကြီးကိုအငယ်1ကနေ19တမန်တော်ဝတ္ထုအခန်းကြီးကိုအငယ်1ကနေ19ထဲမှာပေါ်ပြထားတဲ့အကြောင်းအရာကိုကြည့်မယ်ဆိုရင်ရှောလူအကြောင်းကိုကျွန်မတို့တွေ့ရမှာဖြစ်တယ်ရှောလူလို့ပြောလိုက်တဲ့အခါမှာကျွန်မတို့သူ့အကြောင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်အကျမ်းပဲယုံညံ့မှာအကျမ်းပဲရက်ဆက်တဲ့ဖြစ်တယ်ဆိုတာကိုတွေ့ရတယ်သူဟာဆိုရင်ပညာရေးပိုင်းမှာတော့သူကအကျမ်းတော်တယ်ဒါအားထူးချွန်တဲ့ဖြစ်တယ်အကျမ်းလေးစားရတဲ့ဟာရိရှိတွေယေရုရှလင်မြို့မှာရှိတဲ့ဥပဒေတွေရဲ့ဆရာကြီးဖြစ်တဲ့အမာလီယဆိုတဲ့ဆရာကြီးစီမှာသူကပညာသင်ယူတယ်ပညာတွေသင်ယူတဲ့အခါမှာသူကဟေပြေကျမ်းစာတွေပြီးတော့ဂျူးတွေရဲ့ဒလိထုံးတမ်းတွေကိုသူကအကျမ်းပဲတင်းကျပ်စွာနဲ့သူကလိုက်နာတတ်တဲ့လူဖြစ်တဲ့ဥပဒေစည်းမျဉ်းထဲမှာနေတတ်တဲ့လူဖြစ်တဲ့ဘယ်တော့မှဥပဒေနဲ့ပတ်သက်တဲ့မလုပ်ရဘူးဆိုတဲ့ဥစ္စာကိုသူကဘယ်တော့မှမလုပ်တဲ့လူဖြစ်တဲ့သူကရောမနိုင်ငံသားဖြစ်တဲ့ဥပဒေအရာကြည့်မယ်ဆိုရင်သူကအခွင့်အရေးလဲအရန်ရတဲ့လူဖြစ်တယ်ဆိုတာကိုတွေ့ရတယ်သူဟာပညာရေးပိုင်းနိုင်ငံရေးပိုင်းမှာအရန်ပဲပေါ်ပြီးအရန်ပဲထူးခြားတဲ့လူဖြစ်တယ်တဲ့ဥပဒေကိုအရန်တင်းကျပ်စွာလိုက်နာတဲ့လူဖြစ်သည့်အားလုံးဆိုဥပဒေကိုမလိုက်နာတဲ့လူတွေကိုလည်းသူကဖန်ဆီးတယ်ရက်စက်တယ်ရိုက်နှက်တယ်ဆိုတာကိုတွေ့ရဖြစ်တယ်ဖိလိပ္ပိခန်းကြီး3အငယ်9-6မှာဆိုရင်ဒါပေါ်ပြရဲဆိုရင်သူကတော့သူ့ကိုယ်သူဥပဒေနဲ့ကြီးလိုက်မယ်ဆိုရင်သူကလုံးဝအပြစ်မရှိတဲ့လူဖြစ်တယ်ဆိုပြီးမှသူ့ကိုယ်သူပေါ်ပြထားတာကိုတွေ့ရတယ်ရှောလူဟာဆိုရင်သူ့ရဲ့အတ္တမှာသူရှင်တဲ့အခါမှာဘယ်လိုနေလဲဆိုရင်သခင်ယေရှုရဲ့တပည့်တော်တွေကိုလိုက်ရှာတယ်ယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်တွေ့တဲ့အခါမှာဖမ်းတယ်ရိုက်တယ်နှိပ်စက်တယ်တက်ဖြတ်တယ်ဆိုတဲ့အရန်ဆုံးရလာတဲ့တော့ဖြစ်တယ်ဆိုတာကိုတွေ့ရတယ်သူကတကယ်ရှုံးနောက်လိုက်တဲ့လူတွေကိုတရားဖို့ဖမ်းရဖို့အတွက်ပါဆိုရင်အရန်စူးစမ်းတဲ့လူဖြစ်တယ်အရင်အတက်ကိုပြင်းပြင်းရှုမှလိုက်ရှာတဲ့ပင်နာမှာတခင်ရွှေနောက်လိုက်နေရှိတယ်ဆိုပြီးလိုက်ရှာတဲ့ဖြစ်တယ်ဆိုတာကိုတွေ့ရတယ်။သူကဖန်ဆင်းပြီးတဲ့အခါမှာရုပ်ရှင်တွေမျိုးကိုပို့တယ်။အဲ့လိုပို့ခွင့်ရဖို့အတွက်လည်းဒီပရောဟိတ်စီမှာသွားပြီးမှသူကခွင့်ပြုမိတ်တောင်းတယ်။တောင်းပြီးတဲ့အခါမှာဖန်ဆင်းတဲ့ခွင့်ပြုမိတ်ရပြီဆိုရင်သူကတခင်ရွှေနောက်လိုက်တဲ့အကုန်လုံးကိုဖမ်းပြီးမှရုပ်ရှင်တွေမျိုးကိုပို့တယ်ဆိုတဲ့ဥစ္စာကိုတွေ့ရတယ်။တရက်သူဖမ်းဖို့ရအတွက်သွားတဲ့အချိန်ဓမ္မတက်မြို့နာလေးကိုရောက်တဲ့အခါမှာသူရုပ်တရက်ဘာကိုတွေ့ရှိလိုက်ရတယ်ဆိုရင်ကောင်းကင်ကနေမှအရန်လင်းတဲ့အလင်းရောင်တစ်ခုကိုသူကခံစားမိသွားတယ်သူရဲ့ပတ်ပတ်လည်မှာအဲ့ဒီအရန်လင်းတဲ့အလင်းရောင်ကြီးကြားရောက်လာတဲ့အခါမှာသူကဖြစ်သွားတယ်ဆိုရင်မျက်စိကွယ်သွားတာကိုတွေ့ရတယ်မျက်စိလုံးဝမဖွင့်နိုင်အောင်မျက်စိကွယ်ပြီးမှသူကလဲကျသွားတယ်အရင်လဲလို့တဲ့အခါမှာသူဘာမှမမြင်တော့တဲ့အခါမှာသူရုပ်တရက်လဲကျသွားတယ်လဲသွားတဲ့အခါမှာအတန်တန်ကိုကြားတယ်ဘာတန်လဲဆိုရင်ရှောလူဘာကြောင့်ကားကိုရင်းဆဲနေတာလဲဆိုတဲ့အတန်ကိုသူကကြားလိုက်တယ်အဲ့ဒီခါမှာသူကဘာပြောလဲဆိုကိုတော်ကဘယ်သူလဲဆိုပြီးသူဘာမှမမြင်ရပေမဲ့သူတန်မှထူးခဲ့တယ်ကိုတော်ကဘယ်သူလဲဆိုဒီချိန်မှာတကယ်ကအတန်ကနေဒီစပါပြောလိုက်ဆိုရင်ငါကတင်ရင်းစေနှိမ့်ဆက်နေတဲ့ယေရှုပဲဖြစ်တယ်ဆိုပြီးမှအတန်တော်ကြားတယ်ချက်ပြီးပါပြောတယ်လေဆိုရင်တင်မြို့ထဲကိုဝင်ပါတင်နောက်ထပ်ပါဆက်လုပ်ရမယ်လေဆိုတဲ့ဥစ္စာကိုကြားရဖို့အထိတင်မြို့ထဲမှာနေပါလို့ပြောတယ်အဲ့ချိန်မှာရှောနဲ့ပါလာတဲ့သူ့ရဲ့တပည့်တွေကအတန်ကိုကြားတယ်ဒါပေမဲ့သူတို့ကအဝန်းကျင်လိုက်ကြည့်တဲ့အခါမှာဘာမှမတွေ့ဘူးရှောလို့တယောက်လည်းဒါအဲ့ဒီမှာမျက်စိကွယ်ရတာဖြစ်တယ်မျက်စိလို့ပြောတဲ့အခါမှာဝ
မြင်မျက်စိကိုဆိုလိုခြင်းဖြစ်တယ်ဆိုတာကိုတွေ့ရတယ်။အဲ့ဒီအချိန်မှာသူနဲ့ဒီပါလာတဲ့လူတွေကရှိုးလူကိုခေါ်ပြီးမှတမန်တန်ယူကိုပို့တယ်ဆိုတာကိုတွေ့ရတယ်။သူက3 ရက်လုံးလုံးတခင်ယေရှုဘာညွှန်ကြားလာမလဲဆိုတဲ့ဥစ္စာကိုမျက်စိလည်းမမြင်ရဘာမှ3 ရက်လုံးလုံးမစားမတောက်ပဲနဲ့ယေရှုညွှန်ကြားလာတဲ့အကြောင်းကိုသူကထိုင်ပြီးမှစောင့်နေတယ်ဆိုတဲ့ဥစ္စာကိုတွေ့ရတယ်။အဲ့ဒီအချိန်မှာတခင်ကအာနနီဆိုတဲ့တခင်ရဲ့တပည့်တော်ကိုခေါ်တယ်။အာနနီထားပြီးတော့လမ်းဖြောင်းလို့ခေါ်တဲ့လမ်းရှိတယ်။အဲ့ဒီလမ်းကိုသွားပြီးမှအာရှုမြို့သားဖြစ်တဲ့ရှောလူကိုယူဒအိမ်မှာရှာတာတွေ့ရင်ဆူတောင်းပေးလိုက်ပါလို့အာနနီကိုဘုရားကစီခိုင်းခဲ့တယ်။အဲ့ဒီအချိန်မှာအာနနီကဘုရားကိုပြောလဲဆိုရင်ကိုတော့ရှောလူဟာဆိုရင်ရှောလူရဲ့သတင်းတွေသူ့ရဲ့ဆိုးရွားလာတဲ့သတင်းတွေကိုကျွန်တော်ကြားပြီးပြီ။သူကတန့်ရှင်းတဲ့ယုံကြည်သူတိုင်းကိုလိုက်ပြီးဖန်ဆီးတဲ့ရိုင်းတဲ့နှိစက်တဲ့ဖြစ်တယ်နော်။ပြီးတော့သူကယေဘရဟိစရာတွေမှာရှင်နာဖို့ဖမ်းဖို့အမိန့်ရထားတဲ့ဖြစ်တယ်နော်။ဟိုတော့အဲ့လိုပြောတဲ့အခါမှာတခင်ကပြောလဲဆိုရင်သူကငါကဘာအမျိုးသားတွေအတွက်ရှင်ဘုရင်တွေအတွက်ဣတေလတွေအတွက်ရွေးကောက်ထားတဲ့တရားဖြစ်တယ်ငါရွေးကောက်ထားတဲ့လူဖြစ်တဲ့အလုံးခံပေါ့နော်ငါရွေးကောက်ထားတဲ့အလုံးခံဖြစ်တယ်ဆိုတာကိုတွေ့ရတယ်နောက်တစ်ခါဆက်ပြောလဲဆိုရင်အငယ်16မှာသူဟာငါရဲ့နာမကြောင့်ဘလောက်တောင်နေဆက်နင်းဆက်ခံရမယ်ဆိုတာကိုသူ့ကိုမှရအောင်လေဒါကြောင့်မလို့အာနနီသွားပါပြောတဲ့အတိုင်းအာနနီကရှောလူစီကိုရောက်သွားတယ်ရောက်သွားပြီးတော့ရှောလူရဲ့အပေါ်ကိုလက်တင်ပြီးတော့ဆုတောင်းပေးလိုက်တဲ့အခါမှာအာနနီကပြောလဲဆိုရင်တင်လာတဲ့လမ်းမှာတင့်ကိုထင်ရှားပြတော့တခင်ယေရှုကတင်းရဲ့မျက်စိကိုပြန်မြင်စေဖို့တန်ရှင်တော်ဝိညာဉ်တော်ကပင်းစီကိုရောက်လာပြန်အတွက်ငါ့ကိုစေလွတ်တာဖြစ်တယ်ဆိုပြီးမှအာနနီကပြောတယ်အဲ့လိုပြောဆိုပြီးဆုတောင်းပေးလိုက်တဲ့အခါမှာတဲ့ရှောလူရဲ့မျက်စိမှာငါးကြီးခွန်လိုမျိုးအဖက်ကဟွာရင်းကကြာသွားတယ်တဲ့အဲ့လိုကြာသွားတဲ့အခါမှာရှောလူကမျက်စိပြန်ပြီးမှမြင်ရတယ်ဆိုပြီးမှပြောတယ်အဲ့ဒီအချိန်မှာရှောလူကဘာလုပ်လဲဆိုရင်မျက်စိပြန်မြင်လာတာနဲ့သူထလာအဆန်းလာသူလမ်းနဲ့မရှောင်နိုင်ဘူးလမ်းနဲ့မတီးတော့ဘူးဘုံမောင်သွားတဲ့အချိန်မှာသူဘာလုပ်ရမလဲမသိတော့ဘူး3 ရက်လုံးမြူကြားချက်ကိုစောင့်နေအစာမစားဘဲနဲ့နေတယ်လို့ပြောတယ်အဲ့ချိန်မှာသူထလာပြီးမြင်လာတဲ့အခါမှာသူထပြီးတော့ဘာလုပ်လဲဆိုရင်ဗတ္တိဇံကိုခံတယ်ဗတ္တိဇံကိုခံပြီးတဲ့အခါမှာအစာအာဟာရကိုသုံးဆောင်တယ်အစာတောက်တွေကိုပြန်ပြီးမှစားသုံးတယ်စားသုံးတဲ့အခါမှာသူဘာလုပ်လဲဆိုရင်တမန်တက်မြို့မှာရှိတဲ့တခင်ရှုရဲ့တပည့်တော်တွေရှိတဲ့နေရာကိုသွားပြီးမှအဲ့မှာသွားပြီးမှအတူတူနေတဲ့အခါမှာတခင်ရှုရဲ့ဆက်လိုက်တခင်ရှုရဲ့အကြောင်းတွေကိုတပည့်တော်တွေကသူ့ကိုတွန်းတင်ပြောပြပေးတဲ့အခါမှာသူကဟောတယ်ဆိုတော့ပြရတယ်အဲ့ဒီနောက်ပိုင်းမှာသူရဲ့သက်တာကကြောင်းနေလာတယ်သူဟာဆိုရင်ယေရှုကဘုရားရဲ့သားတော်ဖြစ်တယ်ဒီအကြောင်းအရာကိုကတရားစရက်တွေမှာမတုံမလို့အကြောင်းမလျော့အချိန်မဆွဲတော့ဘဲနဲ့သူကဟောပြောတယ်ဆိုတော့ဆိုပြရတယ်နောက်တော့ရှောလူရဲ့နာမည်ဟာဆိုရင်တဖြည်းဖြည်းနဲ့ပေါ်လူဆိုတဲ့နာမည်ကိုရသွားတာကိုတွေ့ရတယ်ရှောလူရဲ့အတ္တတာမှာသူရှောလူအတ္တတာဖြစ်တဲ့အချိန်တုန်းကဟာဆိုရင်ငါဟာအယံပေါ်တယ်ငါအယံတက်တယ်ငါလောက်ပေါ်တယ်ငါလောက်တက်တဲ့ဒီလောကကြီးမှာမရှိတော့ဘူးငါဟာအယံဥပဒေကိုလိုက်နာတဲ့လူဖြစ်တယ်ငါကလူမှန်အမှန်တရားကိုပဲလုပ်တဲ့လူဖြစ်တယ်ဘယ်တော့မှငါကအမှားမလုပ်ဘူးမှန်ကန်တဲ့လူဖြစ်တယ်ဆိုပြီးသူ့ကိုသူစားရတယ်သူကလည်းအတော်ဆုံးအသက်ဆုံးအမိန်မာဆုံးပညာပိုင်းဆိုင်ရာမှာလည်းအတော်ဆုံးဖြစ်တယ်လို့သူခံထားရဖြစ်တယ်ဒါပေမဲ့ဒီရှောလူဘဝကိုရှောလူဘဝနဲ့ပေါ်ဖြစ်သွားတဲ့ရှောဖြစ်သွားတဲ့အခါမှာပေါ့နော်ရှောလူဘဝနဲ့ရှင်ပေါ်လူဆိုပြီးနာမည်ရသွားတဲ့အခါမှာသူကဘာဖြစ်လာလဲဆိုရင်မြင့်ချတက်လာတယ်တိမောသေခန်းကြီးတိမောသေခန်းကြီးတိအငယ်15မှာဆိုရင်သူကသူဘယ်လိုပြန်မြင်လာလဲဆိုတဲ့အခါမှာသူကအဆိုးဆုံးတော့အပြစ်သားတစ်ယောက်ဖြစ်တယ်ဆိုပြီးမှသူကသူပြန်ပြီးမှမြင်လာတာကိုတွေ့ရတယ်သူကအရင်တော့ကသူ့ကိုယ်သူပဲစံထားတယ်သူကလည်းအတော်ဆုံးအသက်ဆုံးအကောင်းဆုံးဆိုတဲ့စံနှုန်းနဲ့ပဲသူကနေတယ်နောက်ပိုင်းသူက
ရှင်ပေါလုဖြစ်သွားတဲ့အခါမှာဆိုရင်သူရဲ့စံထားရာကဘာဖြစ်သွားလဲဆိုရင်သခင်ယေရှုဖြစ်သွားတယ်ဆိုတာကိုတွေ့ရတယ်အရင်ကသူတော်တယ်သူတက်တယ်ဆိုတာတွေဟာအခုတော့သူရဲ့တော်ချင်းတက်ချင်းတွေကသခင်အတွက်ပဲဖြစ်ရမယ်ဆိုတဲ့ဆောင်ပုဒ်ကိုသူကကန်ဆွဲထားပြီးမှအသက်ရှင်တဲ့နေ့ရက်တိုင်းမှာကိုတော်ရဲ့အကြောင်းကိုအမြဲတမ်းသက်သေခံတယ်ဆိုတာကိုတွေ့ရတယ်ကျမတို့ဘလောက်ပဲမာကြောပြီးမှဘလောက်ပဲပုံစံပြတ်နေတဲ့ရွှွန့်တုံးကြီးပဲဖြစ်နေပါစေကျမတို့သခင်အိုထင်းကပုံကောက်ကောင်းလေးပြင်ပေးတတ်တဲ့အတွက်ကြောင့်မို့ကျမတို့ဟာဆိုရင်အိုးတွေဖြစ်တယ်ရွှွန့်တုံးတွေဖြစ်တယ်ဒီရဲ့ရွှွန့်တုံးတွေကနေမှကျမတို့ရဲ့သခင်ကကျမတို့ကိုကောင်းသောအိုးလေးတွေလှပသောအိုးလေးတွေဖြစ်အောင်ဖန်တီးပေးနိုင်တယ်ဆိုတာကိုတွေ့ရတယ်ကျမတို့ကကြုံတွေ့ရတဲ့နာကျင်မှုခက်ခဲမှုပင်ပန်းမှုဆင်းရဲမှုတွေကနေကိုရောဟာဆိုရင်ကျမတို့ကိုခံနိုင်ရရှိတဲ့လူဖြစ်အောင်ပို့ပြီးယုံကြည်ကိုးစားတတ်အောင်ဖန်တီးပြုလုပ်ပေးနေတယ်ဆိုတဲ့ဥစ္စာကိုတွေ့ရှိရတယ်ဒုတိယအချက်အနေနဲ့ကတော့ဒုတိယလမ်းအနေနဲ့ကတော့အေးမောက်လမ်းပဲဖြစ်တယ်အေးမောက်လမ်းလူကာခန်းကြီး24အငယ်73ကနေ35လူကာခန်းကြီး24အငယ်73ကနေ35ဒီရဲ့အကြောင်းအရာလေးကိုကြည့်လိုက်မယ်ဆိုရင်တပည့်တော်နှစ်ယောက်ကယေရုရှလင်မြို့ကနေမှ9မိုင်လောက်ဝေးတဲ့အေးမောက်အမည်ရှိတဲ့ရွာလေးကိုသွားနေတဲ့အချိန်ဖြစ်တယ်သူတို့နှစ်ယောက်ကဖြစ်ပျက်ခဲ့ပြီးတဲ့အကြောင်းအရာတွေကိုတယောက်နဲ့တယောက်ပြောပြီးဝေငှရင်တယောက်နဲ့တယောက်ပြောကြရင်လည်းခရီးဆက်နေတဲ့လမ်းမှာသခင်ယေရှုကသူတို့နဲ့အတူတူလာပြီးမှပါဝင်ပြီးမှစကားပြောတယ်တဲ့သူတို့နဲ့အတူတူချင်းကပ်လာတယ်အဲ့ချိန်မှာသူတို့ခံစားနေရတဲ့ခံစားချက်တွေကဘယ်လိုဖြစ်လဲဆိုရင်အဲ့ချိန်မှာသူတို့ကဝမ်းနည်းနေတယ်စိတ်ဒုက္ခတွေရောက်နေတယ်ရှုပ်ထွေးခြင်းနဲ့ခံစားရတယ်လို့ဆုံးရှုံးခြင်းကိုလည်းခံစားနေရတဲ့အချိန်ဖြစ်တယ်အဲ့ချိန်မှာခရစ်တော်ကတပည့်တော်နှစ်ယောက်ဖြစ်တဲ့သူတို့နှစ်ယောက်ကိုမေးတယ်ဘာဖြစ်လို့မျက်နှာညှိုးငယ်နေတာလဲဆိုပြီးမေးတယ်အဲ့ဒီအချိန်မှာသခင်ရှုရဲ့တပည့်တော်ဖြစ်တဲ့ဂလောဖလို့အမည်ရှိတဲ့တယောက်ကတင်ကဒီရဧည့်တယ်လားဧည့်တယ်လားဒီလောက်ကြီးပေါ့ခိုးလေးတကြော်ဖြစ်နေတဲ့ကိစ္စတစ်ခုတင်မသိဘူးလားတင်ကဧည့်တယ်လားတင်ဖေကလည်းပေါ့နော်အဲ့လိုမေးတဲ့အခါမှာကိုတို့ကလည်းဘာကိစ္စလဲဘာကိစ္စတွေဖြစ်ပျက်သွားခဲ့တာလဲဆိုမှသခင်ကပြန်မေးတဲ့အခါမှာနာဇရက်မြို့သားသခင်ယေရှုရဲ့ကိစ္စပဲအငယ်16မှာဆိုရင်ထိုသူကဖျားရှိလူရှိမှာနှုတ်တတိလက်တတိနဲ့ပြည့်စုံတဲ့ prophet တစ်ပါးဖြစ်တယ်ဆိုပြီးဖော်ပြတယ်သူဟာဆိုရင်ယစ်ပရောဟိတ်အကြီးတွေနဲ့မင်းတွေကအသေးတပ်ဖို့ရန်အတွက်လောက်ဝါကားတိုင်းမှာကိုမြတ်လိုက်ပြီဆိုတဲ့အကြောင်းအရာကိုတပည့်တော်နှစ်ပါးကသခင်ယေရှုကိုပြန်ပြီးရှင်းပြတယ်တဲ့အဲ့ဒီအချိန်မှာစဉ်းစားစရာတစ်ခုကသူတို့ကသခင်ယေရှုနဲ့တွာလာခဲ့တဲ့လူဖြစ်တယ်သခင်ယေရှုသူတို့နားမှာချင်းကပ်နေတာကိုသူတို့ကသခင်ယေရှုမှန်မသိဘူးလားဆိုပြီးမေးစရာရှိတယ်ကျမ်းစာထဲမှာဖော်ပြထားလဲဆိုရင်မျက်စိကွယ်တယ်မျက်စိချုပ်တယ်လို့ဖော်ပြထားတယ်မျက်စိကွယ်တာမဟုတ်ဘဲမျက်စိချုပ်တယ်လို့ဖော်ပြထားတယ်ဒါကဝိညာဉ်မျက်စိကိုဆိုလိုခြင်းဖြစ်တယ်ဆိုတာကိုတွေ့ရတယ်ငါတို့တပည့်တော်နှစ်ပါးကဆက်ပြောလို့ဆိုရင်ငါတို့အရင်ကသူ့ကိုဣသေလလူမျိုးတွေကိုကယ်တင်မဲ့သူဆိုပြီးမှမျှော်လင့်ခဲ့ကြတယ်ဒါပေမဲ့အခုတော့3ရက်ရှိပြီတင်ချိုင်းတော်မှာသခင်ရှုကိုထားတာ3ရက်ရှိပြီမနက်ဆိုကြီးမှာငါတို့နဲ့အပေါင်းအပါတွေဖြစ်တဲ့အမျိုးသမီးတစ်ဖွဲ့ကတော့သွားပြီးကြည့်ကြတယ်ဒါပေမဲ့သခင်ယေရှုရဲ့အလောင်းတော်ကိုမတွေ့တော့ဘူးကောင်းကင်တမန်တွေကတော့သခင်ယေရှုကအသက်ရှင်တော်မူပြီလို့ထင်ထင်ရှားရှားကြီးကိုလာပြီးမှပြောတယ်ဆိုတဲ့အကြောင်းအရာကိုတွေ့ရတယ်ဒါကိုသူတို့ကိုယ်တိုင်ကလည်းတင်ချိုင်းကိုပြန်သွားကြည့်တဲ့အခါမှာသခင်ယေရှုကိုမတွေ့ရတော့ဘူး prophet တွေဟောပြချက်အရဆိုရင်ခရစ်တော်ဟာဒုက္ခခံအသေးခံပြီးဘုံစည်းစိမ်ဝင်စားရမယ်ဆိုပြီးမှရှေးကလေးကဟောကြားခဲ့ပြီးသားဖြစ်ပါတယ်အဲ့ဒီစကားကိုသခင်ယေရှုကသူတို့ကိုပြန်ပြီးမှအနက်ဖွင့်ရှင်းပြပြီးမှယုံကြည်ကြပါဆိုပြီးမှပြောခဲ့တယ်ဆိုတဲ့ဥစ္စာကိုတွေ့ရတယ်ပြီးတော့ကျမ်းစာနဲ့ prophet တွေရဲ့ရေးထားတဲ့ကျမ်းစာတွေအကုန်လုံးကိုပြန်ပြီးမှတပည့်တော်နှစ်ပါးကိုပြန်ပြီးအနက်ဖွင့်ပြီးမှပြန်ပြီးမှရှင်းပြတယ်ဆိုတဲ့အကြောင်းအရာကိုတွေ့ရတယ်သူတို့ရွာကိုရောက်သွားတဲ့အခါမှာသခင်ယေရှုကပြန်တော့မယ်ဆိုတဲ့ဟန်ကိုပြင်လိုက်တဲ့အခါမှာတပည့်တော်နှစ်ပါးကပြောလဲဆိုရင်မိုးလက်ချုပ်ပြီးဒီမှာပဲတဲလိုက်ပါဆိုပြီးမှသခင်ယေရှုပြောတယ်အဲ့ချိန်မှာသခင်ယေရှုကလည်းသူတို့နဲ့အတူတူထိုင်နေပေါ့နော်ကျမတို့အနေနဲ့ဆိုထိုင်နေလို့ပြောမယ်အရင်ခေတ်မှာလျောင်းတယ်လို့သုံးတယ်ပေါ့နော်သူတို့နဲ့အတူတူထိုင်ပြီးမှညနေစာကိုသုံးဆောင်တယ်သခင်ယေရှုကမုတ်ကိုဖဲ့ပြီးမှသူတို့ကိုပေးတဲ့အချိန်မှာ
အဲ့ဒီအချိန်မှာသူတို့ကမျက်စိပွင့်ပြီးမှသခင်ယေရှုမှန်သူတို့အဲ့ဒီအချိန်မှာသိသွားကြတယ်တဲ့သူတို့ဟာအားနဲ့ပဲသူတို့သိတာနဲ့ချက်ချင်းပဲဒီတိုင်းမနေဘဲနဲ့ဘာလုပ်လဲဆိုရင်ယေရုရှလင်မြို့ကိုပြန်ပြီးရင်တပည့်တော်17ပါးကိုစုဝေးတယ်စုဝေးပြီးတဲ့အခါမှာသခင်ယေရှုကတကယ်ထားမြောက်ပြီးနော်ဆိုပြီးမှပြန်ပြီးမှဝေငှခဲ့တယ်ဆိုတာကိုတွေ့ရတယ်သူတို့လမ်းမှာလာတဲ့အခါမှာသခင်ယေရှုသူတို့ကိုအနက်ဖွင့်ပြထားတဲ့ဟာတွေကိုသူတို့ကပြန်လေကြားရောက်ပြီးတဲ့အခါမှာသူတို့ရဲ့စိတ်နှလုံးသားထဲမှာယိုဖိမသက်ဖြစ်ပြီးမှသူတို့အသက်တာကပြောင်းလဲခြင်းကိုရောက်ကြတယ်ဆိုတဲ့ကျွန်တော်တို့အသက်တာမှာလေဒီလိုပဲကျွန်တော်တို့စိတ်ရှုပ်ထွေးနေတဲ့ချိန်တွေစိတ်ညစ်နေတဲ့ချိန်တွေတိုင်းမှာလေကိုတော်ကကျွန်တော်တို့နဲ့အမြဲတမ်းအတူတူရှိနေတယ်ကျွန်တော်တို့အရန်ကောင်းကြီးခံစားရပြီးအရန်ပျော်ရွှင်နေတဲ့ချိန်မှာလေကိုတော်ကကျွန်တော်တို့နဲ့အမြဲတမ်းအတူရှိနေပါတယ်တယောက်တည်းဖြစ်နေတာမဟုတ်ပါဘူးကျမတို့နားမှာကိုတော်ရှင်အမြဲတမ်းရှိတယ်ဝမ်းနဲ့ပူဆွေးရတဲ့အချိန်နာကျင်ဆုံးရှုံးမှုကိုခံစားရတဲ့အချိန်မှာတော့လည်းပဲကိုတော်ကကျွန်တော်တို့ရဲ့အနားမှာအမြဲတမ်းပဲရှိတယ်ဆိုတာကိုတွေ့ရတယ်ယုံကြည်ခြင်းဆိုတာကတန်တရားတွေကြားတဲ့ကနေတည်ဆောက်ရတဲ့အရာဖြစ်တယ်ဒီရဲ့တန်တရားတွေကြားထဲမှာရှင်သန်နေတဲ့အချိန်တွေမှာတော့ယုံကြည်ခြင်းကိုဖြည်းဖြည်းချင်းတည်ဆောက်နေရတဲ့အချိန်မှာတော့၎င်းကိုတော်ကကျွန်တော်တို့ ਨੇ အမြဲတမ်းအတူတူရှိနေတယ်ဆိုတဲ့ဥစ္စာကိုတွေ့ရတယ်ဒီအိမ်မောက်လမ်းဟာလည်းကျမတို့ယုံကြည်သူတိုင်းရှောက်လန်းနေတဲ့လမ်းလေးဖြစ်တယ်တခါတရံမှာကိုတော်ကပျောက်သွားတယ်လို့ခံစားရတယ်ကိုတော်ကျွန်တော်တို့နားမှာမရှိတော့ဘူးလို့ခံစားရတယ်ဒါကကျမတို့ခံစားချက်တက်ပဲဖြစ်တယ်ကိုတော်ကဘယ်ချိန်မှကျမတို့အနာကနေဖျောက်ခွာမသွားဘူးစွန့်ပစ်မသွားဘူးဆိုတဲ့ဥစ္စာကိုအမြဲတမ်းမှတ်သားထားဖို့ရတဲ့ဖြစ်တယ်ဒုတိယတစ်ချက်အနေနဲ့ကတော့ယေရီခေါ်လန်ပဲဖြစ်တယ်လူကာခန်းကြီး30အငယ်25ကနေ30လူကာခန်းကြီး30အငယ်25ကနေ30ဒီကျမ်းချက်ထဲမှာဘာကိုအဓိကဖော်ပြထားလဲဆိုရင်ကျမ်းသက်တယောက်နဲ့သခင်ယေရှုကိုဖော်ပြထားတာတွေ့ရတယ်ကျမ်းသက်ပုဂ္ဂိုလ်ကသခင်သူထပြီးမှချက်ချင်းပဲသခင်ယေရှုကိုမေးတယ်ပေါ့နော်အရှင်ဘုရားသာဝရအသက်ရဖို့ဘာလုပ်ရမလဲဆိုပြီးမှမေးတယ်ဆိုတာတွေ့ရတယ်သခင်ယေရှုကပြန်မေးတယ်ပြည့်ညက်တိကျမ်းထဲမှာဘာရေးထားလဲဆိုပြီးမှပြန်မေးလိုက်တယ်ဒီချိန်မှာသူဘာဖြေလဲဆိုရင်တရားဟောရာကျမ်းခန်းကြီး6အငယ်9မှာဖျားခင်ကိုချစ်ဖို့နဲ့ဝိပုယကျမ်းခန်းကြီး19အငယ်18မှာအိမ်နီးချင်းကိုနဲ့ဆက်ဆိုင်သောသူကိုချစ်ရမယ်ဆိုပြီးမှဖော်ပြထားတာကိုတွေ့ရတယ်အဲ့ချိန်မှာ तू ကကိုနဲ့ဆက်ဆိုင်တဲ့သူကိုချစ်ရမယ်ဆိုပြီးမှပြန်ပြီးပြောတဲ့အခါမှာခရစ်တော်ကပြောလဲဆိုရင်မှန်တယ်နင်ပြောတာမှန်တယ်ကိုနဲ့ဆက်ဆိုင်တဲ့သူကိုချစ်ရမှာဟုတ်တယ်ကိုနဲ့ဆက်ဆိုင်တဲ့လူဆိုတာဘယ်သူလဲဆိုပြီးမှပြန်မေးတဲ့အခါမှာဖြေစရာစကားလုံးမရှိတဲ့အခါမှာသခင်ယေရှုကပုံဥပမာတစ်ခုကိုပြန်ပြောပြတယ်အငယ်30ကနေ35လူကာခန်းကြီး30အငယ်30ကနေ35မှာပုံဥပမာတစ်ပုဒ်ကိုသခင်ယေရှုကသူ့ကိုပြောပြခဲ့တယ်အဲ့ဒါကဘာလဲဆိုရင်ဒီနေ့ယေရုရှလင်မြို့ကနေယေရီခေါမြို့ကိုသွားနေတဲ့လမ်းမှာလူတစ်ယောက်ကဓမြနဲ့တွေ့တယ်ဓမြနဲ့တွေ့တဲ့အခါမှာဓမြကအဲ့ဒီလူကိုအင်ဂျီတွေချွတ်ပြီးမှရိုက်နှက်ပြီးမှတေခါကြီးစစ်စစ်ဖြစ်အောင်လုပ်ပြီးမှအဲ့ဒီလမ်းမှာထားခဲ့တယ်ထားခဲ့တဲ့အခါမှာအဲ့ဒီချိန်မှာပထမဆုံးဖြတ်သွားတဲ့လူကယေဘရဟိတ်ဖြစ်တယ်ယေဘရဟိတ်ကအဲ့ဒီလူနာတေလူစစ်စစ်ရှိတဲ့လူနာဘေးနားကနေဖြတ်သွားတဲ့အခါမှာသူကလူနာကိုမြင်ပေမဲ့လည်းရှောင်ပြီးမှသွားခဲ့တယ်ဆိုတာကိုတွေ့ရတယ်ဒုတိယတစ်ယောက်ကဘာတူလဲဆိုရင်လေဝိလူဖြစ်တယ်လေဝိလူလည်းထိုနည်း၎င်းပဲတွေ့တယ်အနာသွားကြည့်တယ်ပြီးရင်ရှောင်ပြီးမှထွက်သွားတယ်ဆိုတာကိုတွေ့ရတယ်တတိယတစ်ယောက်ကဘာတူလဲဆိုရင်ရှမာရိလူပဲဖြစ်တယ်သူကတော့ဒီခရီးသွားရင်းနဲ့လူနာကိုတွေ့လိုက်တဲ့အခါမှာသူ့မှာဂယုဏစိတ်ပေါ်လာတယ်တနာတဲ့စိတ်ကိုပေါ်လာတယ်ပေါ်လာတာနဲ့ तू ကဒီတိုင်းရက်တော့တနာလိုက်တာဆိုပြီးဒီတိုင်းကြော်သွားတာမျိုးဟုတ်ပဲနဲ့ तू ကတနာတဲ့ဂယုဏစိတ်ရှိတဲ့အတွက်ကြောင့်ဒီရဲ့လူနာကို तू ပါလာတဲ့စီနဲ့ဝိုင်နဲ့စပြည့်ရည်နဲ့ထည့်ပြီးမှအဝတ်နဲ့စီးတယ်တဲ့စီးပြီးမှ तू နဲ့အတူပါလာတဲ့တရိษံအပေါ်မှာတင်ပြီးမှဇရက်တစ်ခုကိုခေါ်သွားခဲ့တယ်တဲ့ခေါ်ပြီးတော့ तू ပြုစုတယ်မနေ့ရောက်လာတဲ့အခါမှာပြုစုပြီးနောက်နေ့မနေ့ရောက်လာတဲ့အခါမှာ तू ကဒေနာရိနှစ်ပြားကိုဇရက်ရှင်ကိုပေးပြီးတော့သူ့ကိုကြည့်ရှုပြုစုပေးပါကျွန်တော်ပြန်လာတဲ့အခါကျရင်လိုအပ်တဲ့ပတ်စံကိုကျွန်တော်ထပ်ပေးပါမယ်လို့ပြောပြီးမှသူကတွားခဲ့တယ်ဒါဆိုရင်ဒီ၃ယောက်ထဲမှာဘေးတစ်ယောက်က
ကိုနဲ့ဆက်ဆိုင်တဲ့သူဖြစ်မလဲဆိုပြီးမှမေးတဲ့အခါမှာကျန်တက်ကဘာပြောလဲဆိုရင်လူနာကိုတနာတဲ့လူဟာဆိုရင်သူနဲ့ဆက်ဆိုင်တဲ့လူဖြစ်တယ်လို့ပြောတဲ့အခါမှာသခင်ကဘာပြောလဲဆိုရင်ဟုတ်ပြီမှန်တယ်သွားတော့ဒီအတိုင်းပဲလုပ်ပါဒီအတိုင်းပဲပြုပါဆိုပြီးမှသခင်ယေရှုကပြောခဲ့တာကိုတွေ့ရတယ်။ယေဘရဟိမင်းနဲ့လေဝိလူမျိုးရဲ့စိတ်သဘောထားကိုကျမတို့တွေ့ရတယ်။ရှမာရိကတော့သူဟာဆိုရင်ဘုရားသခင်ရဲ့ချစ်ချင်းမေတ္တာနဲ့တနာယုံတသက်ပဲမဟုတ်ဘူး။ဗဇက်ကနေတနာယုံတသက်စိတ်ထဲနဲ့တနာလိုက်တာဒီတိုင်းပဲပြီးသွားတာမျိုးမဟုတ်ဘဲနဲ့လက်တွေ့လှုပ်ဆောင်ခဲ့တယ်ဆိုတဲ့ဥစ္စာကိုတွေ့ရတယ်။တခါတလေမှာဆက်ဆိုင်တဲ့လူလို့ပြောတဲ့အခါမှာကိုနဲ့အနီးကပ်နေတဲ့လူကိုရဲ့အတိုင်းဝိုင်းထဲကလူကိုရဲ့လူမျိုးတွေကကိုရဲ့ဘာသာတွေကကိုနဲ့အင်းနီးချင်းတွေကပဲမဟုတ်ဘူးကျမတို့အဆင့်အတန်းတွေမခွဲခြားဘာသာတွေလူမျိုးတွေမခွဲခြားပဲနဲ့ကျမတို့လူတိုင်းဟာဆိုရင်ကိုနဲ့ဆက်ဆိုင်တဲ့လူဖြစ်တယ်ဆိုတဲ့ဥစ္စာကိုတွေ့ရှိတယ်ပေါ့နော်ဒီတဲ့ခါမှာကျမတို့ဟာကျမတို့ရဲ့အိမ်နီးနားချင်းတွေကျမတို့နဲ့ဆက်ဆိုင်တဲ့လူတွေဘယ်သူတွေလဲသူတို့ဘာတွေကူညီလိုအပ်နေလဲဆိုတဲ့ဥစ္စာကိုကျမတို့သိပြီးတဲ့အခါမှာကူညီဖို့ရန်အတွက်ဖြစ်တယ်ဆိုတာကိုတွေ့ရတယ်ကျမတို့ကိုယ်ွယ်တဲ့သခင်ယေရှုဟာဆိုရင်ကျမတို့ကိုဓမ္မပညာတစ်ခုပဲသင်စေချင်တာမဟုတ်ပါဘူးတက်စေချင်တာမဟုတ်ဘူးကိုယ့်ရဲ့အသက်တာကိုလည်းပြောင်းလဲဖို့ရန်အတွက်ဘုရားခင်ကအလိုရှိတယ်ဆိုတဲ့ဥစ္စာကိုတွေ့ရတယ်ကျမတို့ကအနာချင်းဂရုဏာတရားကိုနားလည်ယုံတတ်ပဲမဟုတ်ဘဲနဲ့လက်တွေ့မှာကျင့်သုံးဖို့ရန်အတွက်ဖြစ်တယ်ဆိုတဲ့ဥစ္စာကိုတွေ့ရတာဖြစ်တယ်ဒီကနေ့ကျမဒီကဝင်သွားတဲ့အကြောင်းအရာကတော့ဓမ္မတက်မျိုးကရှောလူရဲ့ပြောင်းလဲလာတဲ့အသက်တာကိုကျမတို့ကြည့်ပြီးခွန်အားယူတတ်ဖို့ပြီးတော့နောက်ချက်ကတော့အိမ်မောင်မြို့မှာရှိတဲ့တပည့်တော်တွေဟာသခင်ယေရှုနဲ့အတူတူသွားနေတော့ညာလဲသခင်ယေရှုမှမသိဘူးဆိုတဲ့အကြောင်းအရာကိုတွေ့ရတယ်ကျမတို့သက်တာမှာဘယ်လောက်ပဲအခက်ခဲရှိနေပါစေဘယ်လိုပျော်ရွှင်မှုတွေပဲရောက်နေပါစေအရန်ပျော်ပြီးတော့လဲလမ်းမသွားဘူးအရန်စင်ညစ်ပြီးတော့လဲလမ်းမသွားဘူးကျမတို့အနားမှာအမြဲတမ်းကူညီနေတဲ့သခင်ယေရှုရှိတယ်ဆိုတဲ့ဥစ္စာကိုတတိယဖို့ဖြစ်တယ်နောက်ဆုံးတစ်ချက်ကတော့ယေခေါ်လန်းဖြစ်တယ်ယေခေါ်လန်းဟာဆိုရင်ကျမတို့နဲ့ဆက်ဆိုင်တဲ့လူတွေကဘယ်သူတွေလဲကျမတို့နဲ့အင်္ဂလိပ်ရှင်တွေကဘယ်သူလဲကျမတို့ကသူများခက်ခဲနေတဲ့အချိန်မှာတနာလိုက်တာဆိုပြီးဗဇက်ကလေးနဲ့ပြောပြီးကြော်လိုက်တဲ့လူတွေမဟုတ်ဘဲနဲ့တကယ်ပဲလက်တွေ့မှာကိုဘာကူညီနိုင်လဲငွေကြီးမရှိရင်ကိုယ့်ရဲ့လောက်အားဖြင့်ဘာကူညီနိုင်မလဲစုတောင်းပေးခြင်းအခုဆိုရင်မြန်မာနိုင်ငံထဲမှာပဲမတည်ငြိမ်နေတဲ့နေရာတွေအများကြီးရှိနေတယ်ကိုဘာလုပ်ပေးလို့ရမလဲစုတောင်းပေးလို့ရပါတယ်စုတောင်းပေးခြင်းအဖြစ်တော့ကိုကူညီနိုင်တဲ့အရာလေးတွေကူညီပေးခြင်းတော့အဖြစ်တော့၎င်းကျမတို့အတူတကွသွားဖို့ရတဲ့ဖြစ်တယ်နောက်ဆုံးအနေနဲ့ယေရမိအခန်းကြီး31အငယ်3ယေရမိအခန်းကြီး31အငယ်3အကယ်စင်စစ်ထာဝရမြတ်တာနှင့်တင့်ကိုငါချစ်၏ထို့ကြောင့်ဂယုဏကျေးဇူးကိုတင်၌ကြာမြင့်စွာပြ၏အကယ်စင်စစ်ထာဝရမြတ်တာနှင့်တင့်ကိုငါချစ်၏ထို့ကြောင့်ဂယုဏကျေးဇူးကိုတင်၌ကြာမြင့်စွာပြ၏ကြားနာတဲ့သူအရာချင်းစီတိုင်းပေါ်မှာဘုရားခင်ကောင်းချီးပေးပါစေ